ကားပြောကောင်းတိုင်းနူးညံ့ချိုတာစွာပြောတတ်တိုင်းလူရင်ကျေးလို့တထစ်ချမယုံလိုက်ပါနဲ့လောဘမပြည့်လို့မျက်နှာဖုံးခွာချလိုက်တဲ့အခါအစွမ်းကုန်မိုင်ရိုင်းရှုံးမှသူတွေဖြစ်နေတတ်ပါတယ်ပညာတတ်ငယ်ရွယ်ရှုပ်ချောရှားရူးရှိတိုင်းလူတော်လူကောင်းလို့တထစ်ချမယုံလိုက်ပါနဲ့လောဘမပြည့်လို့မျက်နှာဖုံးကွာကျသွားတဲ့အခါမထင်မှတ်လောက်အောင်ကောက်ကျစ်လိန်ညာရှုံးမှသူဖြစ်နေတတ်ပါတယ်ကိုရှိမှာကိုကိုချီကျူးစကားတွေရေပက်မဝင်အောင်ပြောနေတိုင်းမိတ်ဆွေစစ်လို့တထစ်ချမယုံလိုက်ပါနဲ့မျက်နှာဖုံးနှစ်ခုတတ်ထားရင်ကိုကွယ်ရာမှာကဲ့ရဲ့အပြစ်တင်ကိုအားနဲ့ချက်တူခုတုံးလုပ်ပြီးပိုးဆိုးပတ်ဆက်အတင်းဖြင့်ပြောတတ်သူဖြစ်နေတတ်ပါတယ်ဒီလိုစိတ်သက်ရှိသူတွေကိုဘာနဲ့မှပြုပြင်ယူလို့မရပါဘူးသူတို့မွေးရပါဗီဇစိတ်သက်ဖြစ်လို့ပေမပြောက်မဲ့စိတ်သက်တွေပါသူတို့ရဲ့ပြစ်မှတ်တွေထဲရှောက်ရှိသွားသူတွေကတော့ရိုးသားသူပွင့်လင်းသူအာနာတတ်သူမြောက်ပစ်ချီကျူးစကားတွေကိုတာယာတတ်သူလူတိုင်းကိုမိမိစိတ်နဲ့နှိုင်းယှဉ်ပြီးလွယ်ယုံစားမိသူများဖြစ်ပါတယ်ယခုခေတ်မှာမိမိတို့ရဲ့အားနည်းချက်တွေအာသာချက်တွေကိုရိုးသားပွင့်လင်းစွာပြောတိုင်းမကောင်းတော့ပါဘူးဒါတွေဟာရိုးသားသူတွေအခွင့်အရေးသမားတွေအတွက်အကြိုက်အတုံးချဖို့လမ်းပွင့်ပေးထားတယ်လို့ဖြစ်သွားတတ်ပါတယ်လူတိုင်းမှာတချို့ကမျက်နှာဖုံးမရှိဘူးတချို့ကမျက်နှာဖုံးနှစ်ခုရှိတယ်တချို့ကမျက်နှာဖုံးတွေအမျိုးမျိုးရှိတယ်ဒါကြောင့်မျက်နှာဖုံးနောက်ကမျက်နှာကိုတေချာမြင်တတ်အောင်အချိန်ပေးချင့်ချိန်ဆင်ခြင်ပြီးဆက်ဆံကြည့်မှသာလူတိုင်းကိုယုံကြည်စွာဆက်ဆံကြပါ